ွင်းနေ့9ရက်နေ့မွေးနေ့ကို free ပေါ့နော်စပြီးကျင်းပါတယ်အာဒါအခုဒါမွေးနေ့ရှင်ကတော့ရောက်နေပြီပေါ့နော်ဒါအချူလေးက free ပေါ့နော်နေရက်ကတော့ after ပေါ့နော်နှစ်ယောက်ပေါင်းလုပ်တာပါ happy birthday နေရက် happy birthday မချူလေးပါ thank you ပါအဲ့လိုမျိုးပေါ့နော် decoration ကတော့ဒါဆရာကြီးနေရက်စီမံခန့်ခွဲတာပေါ့နော်ဒီနေ့လုံးလိုက်ပါရပေါ့နော်တကယ်မွေးနေ့ကြလို့ရှိရင် on the way ရောက်နေမှာမို့လို့ပါအဓိကတော့ဒါရတာအဆိုးအဆိုးအဓိက Happy birthday thank youဘာတော့မင်းချစ်လို့လဲခေါ်ရတယ်လေဝင်းနေမှာဒါဦးဆွေဖြစ်ပါတယ်ဖခင်တော်ကြီးပါဖခင်တော်ကြီးပါမဒရိုက်တာကြီးကိုဝင်းနေထမ်းတော့လဲဒါစာပြီးပေါ်တော့ဝင်းနေရလူကတော့ဥမသွားသွားနဲ့လာနေတော့မိထီလာမလုပ်နေတာပါလို့ไม่ใช่หรอกเก๋กะยูมาเลยมาล่ะมามันมวยเนี่ยมามันไม่ตีอยู่ตัววางๆเอาไล่ด่าอูเนี่ยตัว3หม่อง3หม่องสรุปว่าเฮ้ยตัวก็เวล่ะโอ๊ยตัวแบบอกเอาไล่ด่าเลย3หม่อง3หม่องสรุปว่าချင်းလေးဖွင့်ပေးပါချူလေးချူလေးချူလေးအာချူလေးကဲဆိုမယ်ဒါလေးလွင့်ပေးပါလုပ်ပါဝိုင်းဒါလေးလွင့်ပေးပါမိုက်လေးပေးပါ live လေးဟမ်ဟမ်မစူရာတော့ကြာပြီအတန်လေးသိခံပေးပါလို့ကျမကိုကြည့်ကျမဘာလို့ Yes so myaka gasi gasi deเดี๋ยวๆๆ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 ๆ